တို့လင်မြန်းနှစ်ယောက်ငါမွေးထားတဲ့စိတ်မပေါ်ပြီးတတ်ဆလိုက်တယ်မလားမမီးစံခမဘာလာပြောနေရလဲကျုပ်တို့လင်မြန်းနှစ်ယောက်ကခမတို့စိတ်ကိုဘာလို့တတ်ဆရမှာလဲဗျာဖိုးကျော်မင်းမှန်တာပြောတော့နားပြီမလားကွာဟာကိုတောက်တယ်ခမဘာလို့မှန်တာပြောလို့ကျုပ်တို့လင်မြန်းနှစ်ယောက်ကဘာလို့နားမှာလဲဖိုးကျော်ငါတို့စိတ်မမနေ့အိမ်ပြတ်မလားလက်ရှာလည်းမတွေ့မမိဆန်ရှင်တို့စိတ်မှရှင်တို့အိမ်ကိုပြန်မလာတာနဲ့ကျမတို့လင်မြန်နဲ့ဘာဆိုင်လို့လဲဖဆိုင်တာကောဟာမနေ့ကငါစိတ်ပြောက်လို့လိုက်ရှာတော့နင်တို့ခြံသားမှာသွေးစားသွင်းတာတွေ့ရတယ်ချုံမုံသားရောက်တော့ပျောက်သွားတယ်ဟာအော်အဲ့ဒါကိုတွေ့ပြီးတော့ရှင်တို့စိတ်မကိုကျမတို့လင်မြန်နဲ့ပေါ်စားပါတယ်ဆိုပြီးတော့ရှင်တို့လာပြီးစွတ်စွဲနေတာလားဟုတ်တယ်ဟာဒီမှာမမိဆန်ရှင်တို့လင်မြန်နှစ်ယောက်ကိုလေကျမတို့ခြံနေချင်းမလို့ဒီလောက်တန်ကြီးကန်နေတာနော်အေးငါတို့ကလည်းညီတို့ခြံနီးနာချင်းမို့ကောင်းမွန်လာပြောတာဟာခမတို့ကကောင်းကောင်းမွန်မွန်ပြောလို့ဘာလို့ရှင်သေးလို့လဲဟာဒီမှာဖိုးကျော်မင်းယောက်ျားဆိုအမှန်တိုင်းဝင်ခံသားမှာကွာကျုပ်တို့မှမတတ်တာဘာဝင်ခံရမှာလဲဗျာရှင်တို့လင်မြန်တော့တော်တော်လွန်နေပြီနော်အခုချက်ချင်းကျမခြံနေရတယ်ထွက်သွားတော့ရတယ်ငါတို့ကဒီကိစ္စကိုလုံးဝမကျင်တော့ရော်ရီကြီးသွားတိုင်းပါအမလေးကိုမမလို့တော့တိုင်နေနေရချက်တိုင်တိုင်မယ်တိုင်နေနေတိုင်